အတန်သွင်းတာတော့မြန်မာတန်မှာပဲမြန်မာတန်ကိုနည်းနည်းလေးစီရီဘက်ရောက်တာပေါ့နော်မိဘနဲ့ပတ်သက်တဲ့သချင်းလေးပေါ့အဟောင်းနဲ့ကအကောင်းပဲပြောရမှာပေါ့ကိုပိုင်အစ်ဆက်ဆက်ကြီးတော့မဟုတ်ပါဘူးပြန်ဆိုထားတဲ့ဒေသရှင်တွေရှိတဲ့ထဲရမှာပြန်ပြီးတော့သချင်းလေးပြန်ခွင်တောင်းဝယ်ပြီးတော့ပြန်ဆိုတာပါကလေးနှစ်ခါဖြစ်တဲ့အမေဆိုတဲ့သချင်းလေးပေါ့နော်တေးရေးဘဘရန်ကုန်ဦးကျော်ဝေးရေးဆက်ခဲ့တဲ့သချင်းလေးဖြစ်ပါတယ်အဲ့ဒါဒီအတန်သွင်းတာပါအဲ့ဒါတော့ဝမ်းတာရတယ်ပဲပြောမှာပေါ့နော်။အဲဒါဆိုဖွားဖွားကြီးတချင်းနေကြတော့လဲတော်တော်များများမဆိုရဲကြဘူးလေ။ဆိုရင်လည်းအပြစ်တင်ခံမှကြောက်တာပေါ့။ဒီအဆိုတိုင်းဝိုင်းတွေကဆိုလဲမြန်မာကျွန်တော်တို့ဆိုမြန်မာမှုတိုင်းဝိုင်းဆိုတော့ဒီမြန်မာတန်ပိုင်းကပြောကြမှာပေါ့ဟာမစမပြေဘူးမင်္ဂလိတချင်းပထမကျွန်တော်လက်ဆက်ဆိုကသာပြောခံရတာပဲမင်္ဂလိတချင်းတွေဘာလို့ယောက်ျားလေးပြန်ဆိုတာလဲအဲ့လိုမျိုးကြီးပြောတာများတာပေါ့ဘာလို့အမျိုးသမီးတချင်းတွေပဲလိုက်ယူရေးဆိုနေလို့ပြောကြတာပေါ့ဒါပေမဲ့အဲ့လိုမဟုတ်ခန်းစားချက်ကဒီမိမတယောက်ခန်းစားချက်ကိုဆိုခဲ့တဲ့ပုံမှာယောက်ျားတယောက်ကပြန်ပြောင်းဆိုတဲ့အခါကိုသိစေချင်တာပြီးတော့အမျိုးသမီးဆိုတဲ့တချင်းတွေကိုလည်းအမျိုးသားကခန်းစားချက်ထည့်ပြီးဆိုလို့ရရဲဆိုတာမျိုးလေးတွေကိုပြန်ပြချင်တာဆိုတော့ဒီဖွားဖွားကြီးမမကြီးတချင်းတွေဆိုလဲဒါပြန်ဆိုဖြစ်တယ်ဆိုပြတဲ့အခါမှာဟိုတလောလေးရပေါ့ဆိုတာချစ်တယ်လို့ဘယ်တော့မှမပြောတော့တချင်းပေါ့အဲ့တချင်းကိုဆိုလိုက်တာတော့ကိုကတာမန်ပဲအိမ်မှာဆိုပြီးတော့အတိုင်လေးဗီဒီယိုလေးနဲ့တင်လိုက်တာတော့နောက်ရက်ကျမှဆိုပါ view တွေပါတက်ပြီးတော့တချင်းကပေါက်နေတော့အဲ့လိုမျိုးကိုပေါက်လို့ပေါက်မှလည်းမသိဘူးပေါ့နော်အဲ့ကြတော့ like ဆိုတဲ့ဟာလေးတွေနဲ့ဗာလေးနဲ့ဆို view လေးလက်တက်တဲ့တချင်းလေးရတယ်အဲ့ရနေမှနောက်ပိုင်းကျတော့ဖွားဖွားကြီးတချင်းတွေကိုဗာလေးဆိုပါအောင်ညာလေးဆိုပါအောင်အဲ့လိုမျိုးတောင်းကြတဲ့ခါမှာပြန်ဆိုပြတဲ့တချင်းမှာဆိုရင်အရှိုက်တော့နောက်ပြီးကျရင်စပစ်သီးလေးတွေချိုးပါတယ်အများကြီးပေါ့တချင်းတွေပြန်ဆိုပါတယ်ကိုဆိုလို့ရမယ့်ဟာမျိုးတွေပေါ့ကီးပြန်ချိန်ပြီးတော့ဆိုရဆိုတော့လေပြောမဆိုလေးနဲ့တယ်ခန်းထဲဝင်တချင်းဆိုတော့မှားပြီးတော့မှားတော့မှလည်းကြောက်တာကိုအဲ့ဒါမို့လို့တော့ကြာနေပြန်ဆိုပြီးတော့မှဒီတခုခုခြုံရင်းသွားရင်လည်းကိုကအပြစ်ပြင်ခံရမှာဆိုတော့ဂယူးဆိုင်ပြီးတော့စူပါတယ်အဲ့တချင်းလေးလည်းပေါက်နေဟုတ်လေချစ်တယ်လို့ဘယ်မှမပြောတော့အဲ့တချင်းလေးလည်းဒီဂီတဆာဆိုဘဘမောင်ကြီးမုံရေးဆက်ခဲ့ရဆိုတော့အဲ့တချင်းလေးကိုပြန်ပြီးတော့ဒီလိုမျိုးလေးပေါ့ပြန်ဆိုပြန်ရိုက်ဖို့လေးလည်းရှိပါတယ်စဉ်းစားထားတယ်ပေါ့နောက်ပြီးကြတော့ဟိုတလောလေးဆိုတဲ့တချင်းထဲမှာဆိုလဲ TikTok ကပို့ပြီးပေါက်များတယ်ပြောရမှာ Facebook တောင်မှတိတ်ပြီးတော့မသွား Facebook ကလို့ဆိုဟာတလားရှိပြီနော်မတွေ့ဘူးအဲ့လိုမျိုးကွာတခါကျပွဲသွားလို့ရှိရင် post သွားတင်တာများဆိုတော့တင်ကြတာလေးရှိရင်ပြေးလာတင်ပြီးခုံပေါက်ပြီးထွက်ပြေးတာဆိုတော့ Facebook မှာပြောင်းနေကြအဲ့ကြ TikTok မှာပဲအချိန်ကုန်တာဆိုတော့အဲ့ဒါမှာချစ်ကန်ခေတချင်းလေးတောင်းကြတာပြိသက်တွေကမမေ့ရပေါ့ဒါတောင်းနေတော့ကိုဝေကြီးတဲ့ तू ကဘယ်ရလဲတော့မသိဘူးပေါ့နေရာတော့ကိုမမိတာကိုဝေကြီးကနေကချစ်ကန်ခေတချင်းလေးဆိုပါဆိုတော့ तू ကောမန့်တိုင်းမှာလို့ तू ချိတယ်ပေါ့အဲ့ဒါမို့ဩဒီတချင်းက तू တော်တောင်းတယ်ပေါ့ဆိုကိုဆိုလိုက်တဲ့ခါမှာကိုကြီးစော तू ဟင်းဒီကိုကြီးစောချင်းဆိုတာတချင်းလေးပေါ့နော်အဲ့လေးကဟိုအဲ့လေးကလူကြိုက်ကြတယ်ပေါ့ကိုတန်လေးနဲ့တမျိုးလေးဆင်ပြေတယ်ပေါ့ဒါပေမဲ့ကိုအဲ့လိုမျိုးပြောပြီးဆိုတော့ကြောက်တယ်ဘာလို့ဆိုတော့ကျွန်တော်တချင်းတစ်ပုတ်ကာဗာအနေနဲ့အိမ်မှာပြန်ဆိုရင်တော့မှတပုတ်လုံးမဆိုတဝက်ပဲဆိုတာဘာလို့ဆိုတော့သူတို့ဖန်တီးရတဲ့မူရင်းပိုင်ရှင်တွေရှိရပေါ့နော်အခုကိုကိုတိုင်းတချင်းတစ်ပုတ်ဖန်တီးမှာအရင်ခက်ခဲနေဆိုတော့သိပါပြီလို့ဘာလို့ဆိုတော့အရင်ကတော့ကိုချင်းတော့လည်းစားပါတယ်လွယ်မလို့ဘူးသူများတချင်းတွေကိုလေခွင်တောင်းတယ်ပြောအတိပေးတယ်ပေါ့အဲ့ဒါပြီးတော့မှပြန်ဆိုပြတာများပါတယ်အဲ့မလို့ကိုစောသူဟဲကိုလည်းဒီနေရာနေကျေးဇူးလည်းအများကြီးတင်ပါတယ်လို့ညီလေးကဒီတချင်းလေးကိုဒါအိမ်မှာပဲပြန်ဆိုပေမဲ့လည်းခွင်တောင်းရတယ်ပေါ့ဗျာကျွန်တော်တို့ကအိမ်မှာဆိုဗမာဆိုပေါ့အဓိကစရီယိုမှာတော့မဆိုနဲ့ပေါ့စရီယိုမှာဆိုတော့သွားပြီးခွင်တောင်းပေါ့နော်ကျွန်တော်တို့စရီယိုမှာဆိုတာမဟုတ်ပါဘူးအိမ်မှာပဲဆိုပြီးတင်တဲ့ပုံမှာပေါက်နေတော့ကိုကြီးညီလေးကိုဒီဥစ္စာလေးခွင့်ပြုပါညီလေးဒီတချင်းလေးတော့အိမ်မှာနေပြီးတော့တဝက်လောက်ပဲဆိုပြီးတင်ထားရဲဆိုကိုကြီးကလည်းခွင့်ပြုပါရဲဆိုအဲ့ဒါလေးလည်းအခုချစ်ကန်ခဲ့တချင်းလေးလိုက်စော့နေကြတယ်ပေါ့နော်တစ်တော့ခံစားတာပေါ့ကျွန်တော်ဒီပညာမပြောချင်ဘူးပေါ့နော်ဒီအခုဆိုတချင်းကတေးရေးနဲ့ပဲကျွန်တော်ပြောချင်တာပေါ့တေးရေးမှာဆိုကျွန်တော်ဒီတချင်းကိုအရန်ကြိုက်တယ်ဆိုတော့တချင်းလေးရတယ်ကွာအရင်ဆုံးပြန်ဆိုကြည့်လိုက်တာအော်ကိုနဲ့လိုက်တယ်လေဆိုအရင်အမေကလည်းဒါအဆင်ပြေတယ်အဲ့တချင်းလို့အရင်လှုပ်ရင်လှုပ်ဆိုတော့အရင် supporting နဲ့ပြီးတော့အမေလည်းကျေးဇူးတင်ပါတယ်လို့ဒီကနေပြီးတော့နော်အဲ့တော့ပြောချင်တာတချင်းရလေအမှပြန်ဆိုတဲ့အခါမှာကျတော့တေးရေးကိုကျွန်တော်ကလိုချင်တာပေါ့တေးရေးဘသူရေးလဲပေါ့ကျွန်တော်တို့ကခွင်တောင်းရတော့မှာလေမူရင်းပိုင်ရှင်ရှိတယ်ဆိုတော့ကျွန်တော်တို့တေးရေးမိသားစုသွားခွင်တောင်းမှာဆိုစုံစမ်းတော့တေးရေးနာမည်ရန်ကုန်ဦးကျော်ဝေးရန်ကုန်ကျော်ဝေးဆိုကျွန်တော်ကစဉ်းစားလာထားကျွန်တော်ရန်ကုန်မြို့တော့မြေလန်းရှာမယ်ပေါ့ဒီတေးရေးကိုမရအောင်ရှာမယ်စဉ်းစားတယ်တကယ်အဲ့ပြီးတော့ကိုမိုးဆက်ကဘဘဦးကျော်ဝေးရှိစဉ်ကာလမိသားစုထောက်ပံ့ခြင်းနဲ့တွားလူတက်တာရှိတယ်တဲ့အင်တာဗျူးတစ်ခုတက်လာတော့အဲ့ဒါလေးတွေ့တော့ဒီအခုဆိုလဲအစားရနောက်ကနေပန်ပိုးကူညီနေမမပိုးကြပြီလို့လည်းကျေးဇူးတင်ပါတယ်မပိုးကြပြီကနေပြီးစုံစမ်းပြီးတော့ကိုကြီးမိုးဆက်ကလည်းရှူတင်ကိစ္စတွေပါတယ်နဲ့ဆိုတော့သူအကြောင်းချက်ချင်းမပြန်နိုင်ဘူးပေါ့တီးတဲ့အခါကျတော့လုံးဝဝမ်းသာစရာတရင်ကဘာလို့ဆိုတော့ရန်ကုန်ဦးကျော်ဝေးဆိုပြီးတော့ကျွန်တော်ကရန်ကုန်မှာရှာတာတကယ်တေးရင်မိသားစုတီးရပြီဆိုတော့6မှာသွားပြည့်နေတယ်မြန်မာနိုင်ငံအောက်ပိုင်းရှာတာအထက်ပိုင်းမှာသွားတီးတယ်ဆိုတော့အဲ့မှာစဉ်းစားမိတာတီးရှာတော့မလွယ်ကူပါလားတချင်းတစ်ပုတ်လုံးဖန်တီးရဆိုရင်ကျွန်တော်ဆိုအခုတချင်းလေးဆိုလဲဒီအတီးလုံးနဲ့ပတ်သက်ပြီးတော့ပေါ့နော်ဆန်နီယာပိုင်းပြန်ပြီးတော့တီးခတ်ထားတာဒီဟင်္ဒရာမျိုးကဆရာကိုချမ်းကိုနိုင်ပေါ့နော်တေချာလေးပြန်ပြီးတီးခတ်ပေးထားတဲ့ပုံမှာလဲကျေးဇူးလည်းအများကြီးတင်ပါတယ်သဘောလေးကြပါဒါကြောင့်မလို့တချင်းတွေကို copy ပဲဆို
မူရင်းကိုပဲပြန်ဝယ်ဆိုအစ်စ်ပဲဆိုပေါ့ရှိပြီးသားအရာတွေဆိုရင်တန်ဖိုးထားပြီးပါမူရင်းလောက်ကြတဲ့လူတွေကလုံးဝခက်ခဲတယ်ဗျမလွယ်ဘူးတိလားကိုကိုယ်တိုင်အခုတချင်းတစ်ပုတ်လုံးမှာတကယ်တီးရပြီပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကတန်ဖိုးထားပါတယ်ပြက်လို့ပြက်စီးလည်းမလုပ်ပါဘူးရှိတာပေါ့အမရေမျိုးစုံပေါ့မျိုးစုံဆိုတာတော့ချက်တော့ပြောသလိုပဲမိန်းမတချင်းကြီးကိုဘာလို့ယောက်ျားကြီးဆိုနေတာလဲတို့ဘာလို့သိရမလားအဲ့လိုဆိုရင်အခုကိုကြီးဖော်ဝေးတချင်းအညာပုံမြင်ကိုပဲကြည့်ပွဲဒီမှာဆိုလူအောင်ဆိုတာအဲ့လိုမျိုးကိုကလည်းလူပါဘူးကိုလည်းကြာကိုရောင်းကြာကိုဆိုလိုက်တယ်တခါကျရင်ပွဲမှာတချင်းစဉ်းစားတာဟာငါဒါလေးကိုအပီစော်မယ်ပရိသတ်ကငါချပြတော့ပြင်ရှိကဥတဲ့လို့ဆိုပါကိုမဆိုကွာကြံခဲ့ပါကိုကြီးအခုအညာပုံမြင်တချင်းဆိုလဲအမားရလေအဲ့တချင်းဆိုလဲဒါအမျိုးသားတချင်းပဲလေပောက်တာနိုင်ငံနဲ့ချီပောက်သွားတဲ့ဟာမှာဆိုလဲအမျိုးသမီးတွေဘာလို့ဆိုလဲကျွန်တော်မေးချင်တာတခုပဲမေးချင်တာအမျိုးသမီးတွေဘာလို့လိုက်ဆိုလဲအဲ့လိုပဲဂီတဆိုတာဂီတတိုင်းပဲစီးမျောပြီးတော့နှစ်ဝင်မှာဒီဂီတကိုပဲခံစားပါယောက်ျားမိန်းမလိုက်ခွဲနေလက်ကားပဲကျွန်တော်လည်းအမို့တော်ဝင်သစင်တို့ဘာလို့ဆိုလဲမပိုးကြီးဆန်တို့ဆိုတယ်ခုနောက်ပိုင်းဆိုကိုကြီးအောင်စိုးမိုးတို့နော်စိုင်းပါရှင်းနဲ့ပြန်တီးတာလို့ကျွန်တော်ဆိုပြီးတင်တာပဲအဲ့ဒါတချို့လာပြောတယ်ဟာမိန်းမတချင်းကြီးနေဆိုတယ်ဘာဖြစ်လဲကျွန်တော်ဆိုတယ်ဆိုတာဘာဖြစ်လဲဆိုတာဒါမမပြောတာမဟုတ်ဘူးခံစားပါတချင်းကိုခံစားလူမခံစားနဲ့လူကအတန်ကောင်းလားမကောင်းတာပဲဝေးပန်တချင်းရဲ့ပုံမှာလိုက်ပုံဝေးရတယ်အလကားပဲလို့ဆိုတော့တချင်းဆိုတာဒီခံစားမှုတွေဖြစ်တည်တဲ့ပုံမှာစိုးခဲ့ရေးခဲ့ကြတာဆိုတော့မလွယ်ကူဘူးလေနော်ဒါကြောင့်မို့ကျွန်တော်ကတော့ဆိုပါတယ်အမျိုးသမီးအမျိုးသားတချင်းလို့မယူဘူးကျွန်တော်အကုန်ဆိုတယ်ဒီပါလေအခုဆိုသက်သက်ပဲတော်ဝင်သစင်းတော့နောက်ရနေပါနှလုံးသားရှိသူတိုင်းခံစားတတ်ပါစေလို့ပါအဲ့တချင်းတွေလည်းဆိုတယ်ကျွန်တော်အဲ့လိုမျိုးဆိုဖြစ်ပါတယ်အဲ့လိုမျိုးမယူဘူးပေါ့မကြောက်ကြတာပေါ့ဟုတ်တယ်ကြောက်ကြတာပေါ့အေးတချင်းကတော့မျိုးစုံကြက်ရတယ်မြန်မာတန်လည်းကြက်ရတယ် straight show လည်းကြက်အိမ်တော့ကြာမြန်မာတန်လိုင်းပဲလိုက်တာဆိုတော့မြန်မာတန်ပွဲလေးတွေပဲလိုက်တာဆိုတော့မြန်မာတန်ဆိုတော့တိုက်ပုံလေးနဲ့ပို့ပါလေးပြီးပြန်ပေါ့အဲ့လိုမျိုးတခါကျ4 5 ပုတ်7ပုတ်ဆိုရပွဲလဲရှာတခါကျလည်းလူဆိုတော်တွေဥယျာဉ်များဆိုဖျော်ပြရေးခြင်းနဲတဲ့ခါကျတော့လူရက်ပြီးဆိုရအဲ့လိုမျိုးကိုယ်ဆိုချိန်လေးပြီးပြန်ရတာမြန်မာတန်နောက်ပိုင်းကျအဲ့လိုမျိုးပြိတ္တကစိတ်ထိုးမဆိုတတ်ဘူးလားလို့အဲ့လိုမျိုးခစ်ပေါ်မရဘူးလားဗောင်ဝေးတဲ့ခါမှာကိုပို့ပြီးတော့ကြက်ကြတာပေါ့တပုတ်ထဲနဲ့ပုတ်တယ်မဟုတ်ပေါ့မြန်မာဆိုလည်းဆွဲတယ်ပေါ့ပုံပေါ့ဗျာတချင်းတွေဆိုလည်းကြက်ထားတာပေါ့မာရဲ့ပွဲတွေကြတော့လေကိုမကြိုက်တာမကြိုက်တာကိုနောက်ထားတာပေါ့ပြိတ္တရဲ့တောင်းဆိုပုံမှာကျွန်တော်တို့အလုပ်လုပ်ကဆိုတော့တချင်းကတော့ဆွဲတုံကြက်ကြပါတယ်အကုန်ကြက်ကြတာအဲ့လိုကြတော့ကျွန်တော်ကပြိတ္တကိုတော့မပြောတော့ဘူးပေါ့ဘာလို့ဆိုတော့ကျွန်တော်တို့ကမူရင်းရှိပြီးသားပိုင်ရှင်တွေကိုခွင့်သွားတောင်းထားပြီးသွားပြီလေခွင့်တောင်းမှာကိုကြီးမာကြီးဒီတချင်းလေးတော့စုခွင့်လေးပေးပါနော်ဗျာကာဘာမဟုတ်ဘူးဆိုရင်တော့မှအပြင်နဲ့ပွဲဆိုခြင်းလို့ပါဒါလေးကိုပွဲမှာစုခွင့်ပေးပါနော်ဆိုတော့အထီးကတော့မာရဲ့ပြိတ္တအဲ့လာကြတော့ပြိတ္တကိုခေါင်းနဲ့မထည့်ရတော့ဘာလို့ဆိုတော့ဘသူများတချင်းကိုလိုက်ယူဆိုနေပါဆိုတော့သူတို့ပြောကြမှာသူတို့မှမသိတာကိုရီးယားအောက်မှာအနောက်မှာကိုရီးဘလူးကျိုးပန်းလုံးပန်းထားတယ်ဆိုကိုပဲသိတာလေကိုကြီးမာကြီးဒီချင်းလေးစုခွင့်ပြုပါနော်လို့သွားပြောရတာပေါ့တချင်းတိုင်းလို့မဟုတ်တော့မှနည်းနည်းလေးပြောခွင့်ရမယ့်ဟာမျိုးဆိုပြောပြရပါပေါ့နော်အဲ့ဒါမျိုးပါအဲ့ဒါတော့ကိုဖြတ်တန်းခဲ့ရတဲ့ပုံမှာဆိုရင်တော့ရှိတာပေါ့ရှိတယ်ဆိုတာတချို့ကတော့နေတတ်တာပါသူတို့မာနာကြီးတော့တို့ကမထင်ပါဘူးကိုလည်းသိကောင်းနဲ့မထည့်ဘူးလေကိုကပရိသတ်နဲ့တွေ့တယ်ရီတယ်မောတယ်ဆိုတာရှိတာဆိုတယ်ကျွေးတာရှိတယ်ကြိုက်လဲစားတယ်မကြိုက်လဲစားဘာလို့ဆိုပရိသတ်ဆိုတာကိုရဲ့ထမင်းရှင်လေသူတို့ကျွေးပြီဆိုရင်တော့အကုန်စားတယ်ကျွန်တော်ကတော့ခြေလေးကြောင့်ပါတယ်မစားဘူးဆိုပွဲတွေရပါတယ်တစ်သီးတွေစားတာများတယ်ပွဲတွေဆိုတော့မျိုးတုံကျွေးတယ်လေမုတ်တွေအဲ့လိုမျိုးစားပါတယ်မုတ်ပဲခေါင်းနဲ့ထည့်တယ်ဗျာသူတို့ခေါင်းနဲ့မထည့်ဘူးဘာလို့ဆိုကိုရီးယားချင်းချင်းမှလေသူတို့လာလောက်ကြတယ်စိုးကြတယ်တီးကြတယ်ကားကြတယ်ဆိုတော့မဲ့တချို့ကြလည်းသူတို့နေတတ်တာလေးတွေပါမာနာကြီးတာမဟုတ်ပါဘူးအချင်းချင်းခြေတယ်ပါနဲ့ဆိုတော့ဒါသူတို့စိတ်ပေါ့ကိုယ်စိတ်တော့မထင်ပါဘူးကိုယ်စိတ်တော့အကုန်လုံးကိုယ့်ဘောခေါင်းနဲ့ကိုအဲ့လိုပဲတွေးတယ်ကောင်းဖက်ကပဲမြင်လိုက်တာအဲ့လိုအဲ့အေးချမ်းတယ်မရဲ့ဒီမလားဘာမှတိတ်ပြီးတော့စိုက်ကိုမဖောက်တော့ဘူးတချို့ကသူကမခေါ်တာလားခြေတာလားငါမတူတူလို့မတန်တူလို့ဆက်တနာလားဆိုရင်မဝင်တော့ဘူးပေါ့ငါက तू မအားလို့ तू လုပ်ပြီးပြန်လာပေါ့လေဆိုတော့စိတ်ထားရတော့ကိုလည်းပေါ့ပါပြန်လာပြီးပြီပေါ့အဲ့လိုမျိုးပဲတွေးပါစီနီယာသမားရ respect ထားဘာလို့ဆိုတော့မောင်လေးနော်ဒီအလှလေးပြီးမောင်လေးဆိုတော့ဆိုထပြီးဆိုလိုက်တာပေါ့ကိုလှဲ့ပေါ့အဲ့လိုမျိုးပဲသဘောထားရတာမရဘူးမကျွန်တော်ကတော့ထိတ်ဆုံးဆိုရမှဂျင်းနေမယ်လို့နောက်ဆုံးဆိုရမှဂျင်းနေမယ်လို့တခါမှမလုပ်ဘူးပေါ့နော်ပွဲသွားပြီးဖိတ်တယ်တခါကျရင်လည်းဘိုင်တိုင်းနဲ့ဖိတ်တဲ့ပွဲလေးတွေရှိတာပေါ့နိုင်ငံကျော်ဘဒူပါပေါ့အဲ့လိုမျိုးလေးဆယ်လီပိုင်းကဘဒူပါပေါ့အဲ့ကြမှာကိုယ့်ရဲ့သဘောကျတယ်ဆိုတဲ့ဟာမျိုးလေးတွေမှာဖိတ်ရင်တော့သွားပြီးတယ်ပေါ့သွားရင်တော့ကိုကတော့ဘာမှမဟုတ်တဲ့လူဆိုတော့နေရာနောက်မှပဲနေလိုက်တယ်ဆယ်လီတို့တို့ဒီ popular လိုင်းမှာပေါက်နေတဲ့လူတွေပေါ့အဲ့ဒါကြောင့်ကိုကပို့ပြီးတော့လေ respect ထားပြီးရဘာလို့ဆိုတော့အဓိကကဒီတို့ကပေါက်နေတဲ့လူပွဲရှင်တွေကသူတို့ပွဲတွေပေါ်လွင်အောင်လုပ်တာသူတို့နဲ့အများကြီးဆိုင်တာဟုတ်ဒီဘဒုအလူမှာတော့ဘဒုလာသွားတဲ့ဟေးဆိုတဲ့ဟာမျိုးလေး feeling သူတို့ကခံစားကြညာလေအမကိုရီးယားနောက်ဆုတ်ပေးတာများပါတယ်အဲ့လိုမျိုးအဲ့ဒါဘယ်လိုပြောရမလဲပေါ့နော်ဘယ်လိုပြောရမလဲဆိုအဲ့တော့မဆိုင်ကြပါဘူးတခါကျတယ်မပါလာတော့အဲ့ထဲမှာပါလာပေါ့နော်အဲ့တော့စိုက်ကတွေတော့မရှိပါဘူးမာရဲ့ဘာလို့ဆိုအိမ်ရသွားတဲ့အမေကလည်းအနည်းဆုံး
ဟိုညမနဲ့သွားတဲ့ပွဲမျိုးဆိုမှ2သိန်းက3သိန်းသူကမုတ်စားဖို့ထည့်ပြီးတာသူသားကိုအဲ့လိုအမေကအိမ်ကအမေအဲ့လိုမျိုးကောင်းတယ်ပွဲကဘယ်လောက်ရတာညာလောက်ရတာခါကျရင်ပွဲက9သိန်းရတာပေါ့ဗျာသဘောတစ်ခုကမနေ့ပိုင်းဆိုရတာမျိုးလေးမှာ9သိန်းရတာပေါ့အမေ9သိန်းဆိုအိမ်က3သိန်းလောက်ကိုယူသွားတာအဲ့လိုမျိုးအဲ့မလို့အိတ်ဆိုင်တော့မရှိပါဘူးကိုယ့်အိတ်ထဲကိုစားပေါ့အဲ့လိုမျိုးအဲ့လိုများပါတယ်အိတ်ဆိုင်တော့မရှိပါ